ော့ဒါ3ချိန်မြောက်သက္ကလင်းစင်းနဲ့ဝင်တာပေါ့เนาะ3ချိန်မြောက်ဝင်တာဆိုတော့အရင်တော့စိတ်မလို့ရှားတော့ဘူးပေါ့နော်။ဘာလို့လဲဆိုတော့ရှေ့မှာလည်းကိုအဲ့လိုမျိုးရင်ခုန်ခွင့်နေချစ်ခွင့်နေချစ်တာတွေကိုရပြီးသွားပြီနော်။ကိုယ်စားဆက်ပြီးချစ်ခွင့်ချစ်တာတွေကိုရနေတဲ့ခါကျတော့အချစ်တွေနဲ့ပြီးပြည့်စုံသွားတယ်။မလို့ချင်းဆိုအမှမရှိပါဘူးရှင်။ပိတ်ကားရဲ့ရှေ့မှာဒီကင်မရာဆက်ကြည့်ရဲ့ရှေ့မှာလှုပ်ရှားနေတဲ့သူကင်မရာနောက်ွယ်ကနေပြီးဖန်နှီးပေးနေတဲ့သူတွေအားလုံးဟာပါဒီအကယ်ဒမီကိုလိုချင်မမောကြပါလေရှင်။တတ်မိုးထားကြပါလေဟုတ်။writer သူလိုချင်တဲ့ဆက်ကောင်အမြင့်သူဖြစ်နိုင်မယ်လို့ယုံကြည်လို့သူအမြင့်သူလာပြီးတော့ကမ်းလှမ်းတဲ့ကောင်အမြင့်သူက writer ဖြစ်စေချင်တဲ့ character ဆက်ကောင်လိုချင်တဲ့ဒီဆက်ကောင်မင်းကလေးပေါ့အဲ့ဒီရောက်ဖြစ်အောင်အမြင့်သူစူးစမ်းရရှင်အမြင့်သူလည်းထပ်တူရင်ခုန်နေပါတယ်ရင်ခုန်တဲ့အားလည်းထပ်တူဖြစ်လိမ့်မယ်လို့မျှော်လင့်ပါတယ်ယုံကြည်ပါတယ်အမြင့်သူကပေါ့နော်ဘာပြောဟိုအမြင့်သူအတွက်ကတော့ပိတ်သက်ရဲ့အချစ်ရနေချင်တဲ့ပါတယ်ယူတပီဇပ်ပုတ်စီကိုကျင်းပပေးဖို့အတွက်အကယ်ဒမီခင်ဆိုးပိုင်အားဆင်မြင့်ထက်သို့လေးစွာစွာဖြင့်ကြားရောက်ပေးပါရန်ထိတ်လန့်ကြပမျိုးသမီးဇက်ဖို့စုတော့အင်းမြတ်ကြီးရရှိသွားပါလားဘုရားကတော့ဒုတိယခေတ်မှာဒါ යි တမောင်ရောင်တိုက်ခွတဲ့နောက်နဲ့ဦးတန်းတွင်စေတရင်ဇက်ကားမှာအင်းမြတ်သူဟာဇက်ကားရဲ့ဆလဲဆုံးတကားလုံးကိုဇလက်မှာဇက်ကောင်ကြိုင်းနဲ့လိုက်ဖက်ညီအောင်တယုတ်ဆောင်ပညာကျွမ်းကျင်စွာနဲ့ပါဝင်တယုတ်ဆောင်ထားတာကိုပြည့်တွေ့ကြရမှာဖြစ်ပါတယ်။အဲ့ဒီပုံကစိုးကစိတ်တည်ရှိဆိုရင်လည်းလက်ကြီးစိတ်လို့ခေါ်တာအတုံးမဝင်ဘူးဆိုတာတော်လေးမမေ့ချိုးနေခံခဲ့ရတဲ့အမေဘဝကိုခေါင်းတော့လာနိုင်အောင်တောက်ခုံးဆွမ်းအားရှိသမျှအနေကျွမ်းကျင်ပေးရဲ့ကြည့်နေတဲ့အဖေနဲ့အမေနဲ့ပျော်နေမယ်လို့ထင်ပါတယ်အဖေနဲ့အမေအတွက်သမီးကောင်းတယောက်ဖြစ်တယ်လို့ကိုကိုဒီနေ့ခံယူပါရရှင်ခံစားမိပါတယ်အဲ့တော့အဖေနဲ့မီကျော်အကြီးနော်ချင်းငယ်ဘာနေရရဲ့ချင်းငယ်မကောင်းရင်လည်းမကောင်းကောင်းရင်လည်းကောင်းတယ်စကားတွေကမြန်နေတယ်အမဘာတွေလုပ်နေတာလဲအမြဲတမ်းဘေးနာတွေစူပူပြီးကောင်းအမြဲတမ်းလုပ်ပေးခဲ့တယ်ဒီ၁၀နှစ်တာအတွင်းမှာအင်းမြတ်သူကာရိုက်တာတွေဝေရောင်စူးစမ်းပေးခဲ့တာချစ်ငယ်အများကြီးပါပါတယ်ဟောဒီစုပါလေနေစုပါပဲချစ်ငယ်မနေ့ကရချစ်ပါလေငါသားတွေဘယ်တော့မှမခွဲသွားပါနဲ့နင်းနဲ့တွေ့ပြီးနောက်ထပ်ကောင်းဖို့နဲ့အတင်နေကောင်းဖို့နဲ့ကာရိုက်တာတွေအများကြီးကလုပ်ချင်ပါလေငါ့အမြဲချစ်နေပေးပါငါရဲကျေးဇူးတင်ပါတယ်အဲ့ရတယ်ပေါ့နော်အဲ့လိုကိုယ့်ကိုတင်ပေးခဲ့တဲ့သူတွေမျက်နှာတွေမြင်လာပြီးတော့လေကိုယ့်ကိုယ်ကိုပျော်ပြီးစိုးနေသွားတယ်ပြီးတော့ချစ်ငယ်ပေါ့ဒီမှာလေချစ်ဆုံးရဲ့ဒီမှာဒါချစ်ဆုံးချစ်ငယ်ဟုတ်ကဲ့ပါဗျာအတိုင်းတက်လုံပေါ့အရန်ဝမ်းသာတာပေါ့ရစေချင်တာအရင်နှစ်တည်းတည်းရပေါ့ဒီနေ့လာလို့ဘာလို့နားမလဲ
ချစ်တာ哦တမီးကောင်းတယောက်နေနဲ့ကျေးဇူးဆက်နိုင်တယ်လို့ကိုကိုကိုခံစားရတယ်ဟိုအဖေနဲ့မိနဲ့ပြောနေမယ်လို့ထင်တယ်သူတို့ကလည်းဟိုကကတမီးကအကယ်ဒမီမင်းသမီးဆိုပြီးတော့သူတို့ပြောပါလေလို့ကတမီးကဘွဲတော့မရအောင်လေအဲ့ပဲကေမီရဲဆိုတော့အားလေးတစ်ခုတော့ပြီးပါတယ်ကျေးဇူးဆက်နေတယ်လို့ခံစားရပါတယ်ဟုတ်ကဲ့ပါဒါမျိုးမျိုးကြိုးစားရုန်းကန်ခဲ့ရတယ်ဆိုတော့ခုတည်းဒါလိုရတဲ့ခါမှာဘာလို့တတိယဆီလဲကိုတင်ရပေးခဲ့တဲ့စီရည်အားလုံးကိုတတိယတော့ဆိုပြသူကစီရကောင်းသမားတွေနဲ့အများကြီးတွေ့ခဲ့ရလေဦးကျော်ဟင်းတို့လိုမျိုးပေါ့နော်ကိုအမြင်နဲ့တုံသင်ပေးမဲ့သူတွေနဲ့တွေ့ခဲ့တယ်သူတို့ရဲ့စကားလည်းကိုမြင်မှမကြနားထောင်ခဲ့တယ်အဲ့ဒါတွေအားလုံးပေါင်းပြီးတော့စီရစီကိုတင်ပေးကြာပြီမြင်ပေးပေါ့တစ်ခွန်းတစ်ခွန်းအစားတင်ပေးခဲ့တယ်ဆရာတွေအားလုံးရဲ့ကျေးဇူးကြောက်ပါရှင်ဟုတ်ကဲ့ပါအခုကြားရတဲ့နေရာကိုတော့ဘယ်လိုလဲဒီလိုတိ ਉ ဒီကတော့အဖေမေအတွက်ကိုကို့ကိုတင်ပေးခဲ့ဆရာကြီးအတွက်ကိုကိုဟိုအဲ့လိုမျိုးလေးလုပ်ပေးနိုင်နေကိုလုပ်နိုင်နေပေါ့နော်ကိုသူ့ရဲ့တပည့်ကောင်းတယောက်တပည့်ကောင်းတယောက်ဖြစ်သွားတယ်လို့ခံစားရတယ်